ni na ma lu ja de ti ya ne se ko a ji ne di yi de ja na ge ya ba di a ga da ga ne za ya di ba we di ni ana de ren da de ya yan bi de ze yin jang na de rin bai ni da mu yi tho ga ne za ya di yan de ge yan de hu kho ra mu yi yan de ga a ji ba ya hu yan ja ya ta ja ko yi na ga ya di yan de di de di nga ho ja da de au dan na ji ji da di နိုင်ရောခြင်းငါးပါးကိုမမိကြကုန်၏လောဟုမူတော်မူ၏ဤတို့မိန်တော်မူသောအခြင်းမာလူပြပုဒ်တော်သည်အခြင်းဘယတရိတော်သည်မြတ်စွာဘုရားဟောကြားတော်သောအောက်တမ်းနှင့်ပြုစုတတ်သည့်နိုင်ရောခြင်းငါးပါးကိုမတမှုပါ၏ဟုမြတ်စွာဘုရားအားရောက်သော၏မာလူပြပုဒ်တော်ဤသည်အဘယ်ပုဒ်တော်ဖြင့်အရာအဖြင့်ငါဟောကြားတော်သောအောက်တမ်း၌ပြုစုတတ်သည့်မင်းရောခြင်းငါးပါးသို့မှတ်သားမှုတည်းကိုမြေတော်မူ၏အခြင်းတရားအခြင်းတို့သည်မြတ်သားရသည်သူမိမိကိုယ်ကောင်၌ငါဟုဆက်ယူမှုကိုအောက်တန်း၌ရှိစေတတ်သည့်တန်ရောခြင်းသို့မြတ်သားရဟောတတ်သည်ကိုမှတ်သားမိပါ၏အခြင်းတရားအခြင်းတို့သည်ဝိသီကိစ္စယုံကားမှုကိုအောက်တန်း၌ရှိစေတတ်သည့်တန်ရောခြင်းသို့မြတ်သားရဟောတတ်သည်ကိုမှတ်သားမိပါ၏အခြင်းတရားအကျဉ်းတို့ဒီဒီလဘဒပရမဒအလေးအကျဉ်းတို့၌အမသုဒ္ဓမှုကိုအောက်တမ်းနဲ့ရည်စည်တတ်သည့်တန်ရောခြင်းဟုမြတ်စွာဘုရားဟောတတ်သည်ဟုမှတ်တမိပါ၏အရှင်ဘုရားအကျဉ်းတို့ဒီကာမိတ္တနာကာမဂုဏ်တို့၌လိုလားမှုကိုအောက်တမ်း၌ရည်စည်တတ်သည့်တန်ရောခြင်းဟုမြတ်စွာဘုရားဟောတတ်သည်ဟုမှတ်တမိပါ၏အရှင်ဘုရားအကျဉ်းတို့ဒီဘောဘာသာပြည့်စုံလို့မှုကိုအောက်တမ်းနဲ့ရည်စည်တတ်သည့်တန်ရောခြင်းကိုမြတ်စွာဘုရားဟောတတ်သည်ကိုမှတ်တမိပါ၏။အရှင်ဘုရားအကျဉ်းတို့သည်ဤသို့လျှင်မြတ်စွာဘုရားဟောကြားတတ်သောအောက်တမ်းနဲ့ရည်စည်တတ်သည့်တန်ရောခြင်း၅ပါးကိုမှတ်တမိပါ၏ဟုပြော၏။မာလိကဗုဒ္ဓပင်သည်အဘယ်မူသောသူအားဤသို့အောက်တမ်း၌ရည်စည်တတ်သည့်တန်ရောခြင်း၅ပါးကိုငါဟောကြားတတ်သည်ဟုမှတ်တမိတယ်နည်းမလူကြဗုဒ္ဓအယူတရားရှိကြသောသောတပိုက်တို့သည်သူငယ်စဉ်ဥပမာရှိသောဤသို့မည်သစ္စာချင်းချင်းသစ္စာကြခုမူသောမလူကြဗုဒ္ဓပဲ့ရဲ့အိမ်အရယ်ဘုမမဖြစ်သောကလေးသူငယ်အားငါကိုယ်ကောင်းလူကြီးများလည်းမဖြစ်သည်ထို့သူငယ်အားငါကိုယ်ကောင်း၌ငါဟုဆက်ယူမှုသည်သာအဘယ်မှာဖြစ်နိုင်အာနိဒုရာတိထို့သူငယ်အားငါကိုယ်ကောင်း၌ငါဟုဆက်ယူမှုအကိင်းသာသိနေသည်သာဒီမာလိကဗုဒ္ဓပဲ့လေအိအရေလူမမဲ့ဖြစ်သောကလေးသူငယ်အားသဘာဝဓမ္မတို့ဟူ၍ညလည်းမဖြစ်သည်ဖြစ်သူငယ်အားသဘာဝဓမ္မတို့၌ငုံမမှုအပင်မှာဖြစ်နိုင်ပါအာမီဒီရတဲ့ဖြစ်သူငယ်အားယုံမမှုအကိင်းသာသိနေသည်သာဒီမာလိကဗုဒ္ဓပဲ့လေအိအရေလူမမဲ့ဖြစ်သောကလေးသူငယ်အားအလေးဟူ၍များလဲမဖြစ်သည်ဖြစ်သူငယ်အားအလေးတို့၌အလေးအကျင့်ကိုအမတုံတာမှုသည်အဘယ်မှာဖြစ်နိုင်ပါအနိဖြစ်ရသည်ဖြစ်သူငယ်အားအလေးအကျင့်တို့၌အမတုံတာမှုအကိင်းကကိန်းနေသည်သာဒီမာလူကြဗုဒ္ဓပဲ့လေအရေလူမမဲ့ဖြစ်သောကလေးသူငယ်အားကာမဂုဏ်တို့ဟူ၍များလဲမဖြစ်သည်ဘုဒ္ဓမြာကမ္မဂုံတို့၌လူလာမှုအဘယ်မှာဖြစ်နိုင်ပါအနိဒုရာတွင်ဘုဒ္ဓမြာကမ္မဂုံတို့၌လူလာမှုအခိင်္ဂါကိန်းနေသည်သာဒီမာလိကဗုဒ္ဓပဲ့လက်အိအရေလူမဲ့မဲ့ဖြစ်သောကလေးသူငယ်အားတတဝတို့ဟူ၍ဆားလည်းမဖြစ်သည်ဘုဒ္ဓမြာတတဝတို့၌ဖြစ်စည်းလိုမှုအဘယ်မှာဖြစ်နိုင်ပါအနိဒုရာတွင်ဘုဒ္ဓမြာအားသတ္တဝါတို့၌ဖြစ်စဉ်လိုမှုအကိင်းကဖြစ်နေသည်သာဒီမာလူပြဗုဒ္ဓအယူတကားရှိကြသောပရမိတ်တို့သည်ပြင်းရင်းလျင်ဥပမာရှိသောဤဆိုကြသည်ဟောဆဲခြင်းဖြင့်သစ္စာကြကုန်သည်မဟုတ်လောဟုမေတော်မူ၏ဤတို့မိန်တော်မူသောအရှင်အာနန္ဒာတိမြတ်စွာဘုရားအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်းငါးပါးတို့ကိုမြတ်စွာဘုရားဟောကြားတော်မူလို့ရအခါပါသည်ကောင်းတော်စရာကိုသိတော်မူတတ်သောမြတ်စွာဘုရားအောက်တန်း၌ရည်စည်တတ်သည့်တန်ရောခြင်းငါးပါးတို့ကိုမြတ်စွာဘုရားဟောကြားတော်မူသူရန်အခါပါသည်မြတ်စွာဘုရားအထာမကျမ်းနာကြရန်ရည်ရွယ်တော်သူသည်မှတ်တတ်ကြရပါကုန်လည်းတန်းဟု
မြတ်စွာဘုရားရောက်တာဤဘန္နနာဒီလိုဖြစ်မူနာလောကောင်းကြနှလုံးသွင်းလို့ဟောကြားပြီးအံ့ဖို့မိန့်တော်မူဤအရှင်ဘုရားကောင်းသာပြီဟုအရှင်အနန္ဒာသည်မြတ်စွာဘုရားပြန်၍ရောက်ကြဤမြတ်စွာဘုရားသည်ဤတို့မိန့်တော်မူဤတရားသုံးတယ်ဘန္နနာအရိယာပုဂ္ဂိုလ်တို့ကိုပညာမျက်စီရှင်မမြင်တော့အရိယာပုဂ္ဂိုလ်တို့ဤတရားနိုင်မလိမ့်မှာတော့အရိယာပုဂ္ဂိုလ်တို့ဤတရား၌မဆုံးမအတုတော်ဘုရားကောင်းတို့ကိုမဆုံးခြင်းတော်ဘုရားကောင်းတို့တရားနိုင်မလိမ့်မှာတော့ဘုရားကောင်းတို့တရားနိုင်မဆုံးမအတုတော်အကြအမြင်မရှိတဲ့ပုဂ္ဂိုလ်ရှင်ပုဂ္ဂိုလ်သည်မိမိကိုယ်ကောင်း၌ငါဟုပြောယူမူမိခြင်းတို့တော်မိမိကိုယ်ကောင်း၌ငါဟုပြောယူမူပြုမူသောစိတ်ရှင်နေထိုင်ဖြစ်ပေါ်လာသောတရားရတုတ္ထမူမူကိုယ်ကောင်း၌ငါဟုပြောယူမူသည်ထံရာကိုလည်းဟိုတိုင်းမှန်ရမည်သည့်ထိုပုဂ္ဂိုလ်ဤအာသံရှိသောမတေဖြစ်ရသည့်တော်သူမိမိကိုယ်ကောင်း၌ငါဟုပြောယူမူသည်အောက်တန်း၌ရှိစေတတ်သည့်မံရောစီမူ၏ယုံသားမူမေ့ကြမူသောယုံသားမူရှိနေသောစိတ်ရှင်မူတိုင်းဤဖြစ်ပေါ်လာသောဤကိစ္စယုံသားမူဤထံရာကိုလည်းဟိုတိုင်းမှန်ရမည်သည့်ထိုပုဂ္ဂိုလ်ဤအာသံရှိသောမေတ္တာလျာဒိဋ္ဌိတူဝိမမှုသည်အောက်တန်း၌ရှိစေတတ်သည့်တန်ရောခြင်းမူ၏အလေးအပြင်၌အမတုဒ္ဒခြင်းမြေရှင်နေသောအလေးဖြင့်၌အမတုဒ္ဒခြင်းဖြင့်နေသောစိတ်ရှင်နေတိုင်းဤဖြစ်ပေါ်လာသောသီလပဒပါရမတာအလေးအပြင်၌အမတုဒ္ဒမှုဤထမြောက်ရာကိုလည်းဟိုတိုင်းမှန်ရမည်သည့်ထိုပုဂ္ဂိုလ်ဤအာသံရှိသောမေတ္တာလျာဒိဋ္ဌိတူဝိမမှုဖြင့်၌အမတုဒ္ဒမှုသည်အောက်တန်း၌ရှိစေတတ်သည့်ဗံရောစဉ်ဤကာမဂုဏ်တတ်မဲ့မူမေ့ရနေသောကာမဂုဏ်တတ်မဲ့မူရှိနေသောစိတ်ရှင်နေထိုင်ဤဖြစ်ပေါ်လာသောကာမရာဂကာမဂုဏ်တတ်မဲ့မူဤထမြောက်ရာကိုလည်းဟိုတိုင်းမှန်သာမသည့်ထိုပုဂ္ဂိုလ်ဤအာသံရှိနေသောမတည်းဖြစ်ရသည်သောထိုကာမဂုဏ်တတ်မဲ့မူသည်အောက်တန်း၌ရှိစေတတ်သည့်ဗံရောစဉ်ဤဖြစ်စီလုံးမူမေ့ရနေသောဖြစ်စီလုံးမူရှိနေသောစိတ်ရှင်နေထိုင်ဤဖြစ်ပေါ်လာသောပြပါသောပြည့်စုံမှုဤထံရောက်ရာကိုလည်းစိတ်တိုင်းမှန်သာမည်သည့်ထိုပုဂ္ဂိုလ်ဤအာသံရှိနေသောမတ္တဖြစ်ရသည့်သောပြည့်စုံမှုသည်အောက်တန်း၌ဖြစ်စေတတ်သည့်တန်ရောစဉ်မူ၏138အနန္တရိယပုဂ္ဂိုလ်တို့ကိုပညာမျက်စီမြင်သောအရိယပုဂ္ဂိုလ်တို့ဤတရား၌မိမသောအရိယပုဂ္ဂိုလ်တို့ဤတရား၌ဘုမအာတိတော်သူရဲ့ကောင်းတို့ကိုမြင်သောသူရဲ့ကောင်းတရား၌မိမသောသူရဲ့ကောင်းတို့ဤတရား၌သုံးမအပြုသောအကြအမြင်ရှိသောအမိယာဤတဝိတူမိမိကိုယ်ကောင်း၌ငါဝိဇ္ဇယူမှုမမင်းကျသောမိမိကိုယ်ကောင်း၌ငါဟုသွေးယူမှုမဖြစ်သောစိတ်ဖြင့်နေထိုင်၏ဖြစ်ပေါ်လာသောတက္ကရာဒိဋ္ဌိမိမိကိုယ်ကောင်း၌ငါဟုသွေးယူမှု၏ဖတ်မြောက်ရာကိုလည်းဟိုတိုင်းမှန်သာသည့်ဤသုတ္တိယသူတက္ကရာဒိဋ္ဌိမိမိကိုယ်ကောင်း၌ငါဟုသွေးယူမှုသည်အမှုတရားနှင့်ဘဝပြောက်ခြင်း၏ယုံမမှုမမင်းချက်သောယုံမမှုမဖြစ်သောစိတ်ဖြင့်နေတိုင်းဖြစ်ပေါ်လာသောဝိသုဒ္ဓသာယုံမမှု၏ထမြောက်ရာကိုလည်းဟိုတိုင်းမှန်သာသည့်ဤတို့တို့အားထိုဝိသုဒ္ဓသာယုံမမှုသည်အမှုတရားနှင့်ဘဝပြောက်ခြင်း၏အလေးအကျဉ်း၌အမတုံတမှုမဖြစ်ဖြစ်သောအလေးအကျဉ်း၌အမတုံတမှုမဖြစ်သောစိတ်ဖြင့်နေတိုင်း၏ဖြစ်ပေါ်လာသောသီလပဒပရမတ္တအလေးအပြင်း၌အမတုံတမှုဤထမြောက်ရာကိုလည်းဟိုတိုင်းမှန်စွာပြီဤထိုတရားထိုသီလပဒဗရမတာအလေးအပြင်း၌အမတုံတမှုသည်အမှုပြရနှင့်တကားပြောက်ပြီဤကာမဂုဏ်တတ်နိုင်မှုမင်းဖြစ်သောကာမဂုဏ်တတ်နိုင်မှုမဖြစ်သောရှိရင်နေထိုင်ဤဖြစ်ပေါ်လာသောကာမရာဂကာမဂုဏ်တတ်နိုင်မှုဤထမြောက်ရာကိုလည်းဟိုတိုင်းမှန်စွာပြီဤထိုတရားထိုကာမရာဂကာမဂုဏ်တတ်နိုင်မှုသည်အမှုပြရနှင့်တကားပြောက်ပြီဤပြည့်စည်လုံးမူမမင်းကျသောပြည့်စည်လုံးမူမဖြစ်သောစိတ်ရှင်နေထိုင်၏ဖြစ်ပေါ်လာသောပြဘာဒပြည့်စည်လုံးမူ၏ဖတ်မြောက်ရာကိုလည်းဟိုတိုင်းမှန်စွာသိ၏ထိုသူအားသောပြဘာဒပြည့်စည်လုံးမူသည်အမှုပြရနှင့်ဘဂဝပြောက်ခြင်း၏132အနန္တအောက်တန်း၌ဖြစ်စေတတ်သည့်တန်လို့ခြင်း၅ပါးတို့ကိုပြောက်ဆောက်ရန်ဖြစ်သောဉာဏ်ကြောင့်အကျင့်ကိုမဆွေယူမခြင်းညာမူ၏အောက်တန်း၌ရှိစေတတ်သည့်တန်ရောခြင်း၅ပါးတို့ကိုဒီနိုင်ငံတိုင်းတို့နိုင်ငံတိုင်းရသော
အကြောင်းဒီမရှိတည်တာဒီအနန္တဥပမတော်ကဒီကံလို့သောအမြဲရှိသောတိပင်ကြီးဤအကောင်းနဲ့အသာကိုမပြတဲ့အမြဲကိုတတ်နိုင်တော်အကြောင်းဒီမရှိနိုင်တဲ့သူဒီအတူတားရင်အောက်တန်း၌ရှိစေတတ်သူတန်ခါးစဉ်၅ပါးတို့ကိုပေတယံဖြစ်သောယံကြောင့်အကျင့်ကိုမဆွေးယူမကျင့်ကြမှု၍အောက်တန်း၌ရှိစေတတ်သူတန်ခါးစဉ်၅ပါးတို့ကိုပြီးနိုင်မြင်နိုင်ပေတာနိုင်ရသောအကြောင်းဒီမရှိသည်တည်းအနန္တအောက်တန်း၌ရှိစေတတ်သူတန်ခါးစဉ်၅ပါးတို့ကိုသေးသွင်းရဖြစ်တဲ့လမ်းကြောင်းအကျင့်ကိုဇောယူကျင့်ကြံ၏အောက်တန်း၌ဖြစ်စေတတ်သည့်တန်ခါးစဉ်၅ပါးတို့ကိုပြိနိုင်ဉာဏ်နိုင်ပင်နိုင်ရသောအကြောင်းဒီဣတိဓာတိအနန္တဥပမတော်ကဒီကံ၏သောအနည်းကြီးသောပြိပင်ကြီးအခွန်နှင့်အကာကိုသာဒီမာတာလင်အနည်းကိုသဏ္ဍန်ရသောအကြောင်းဒီပြိနိုင်ရသောကဲ့သို့ဣတိဓာလင်အောက်တန်း၌ဖြစ်စေတတ်သည့်တန်ခါးစဉ်၅ပါးတို့ကိုတည်ဆွင့်ဖြစ်သောရန်ကြောင့်အခြင်းကိုဆက်ယူခြင်းကြောင့်ဒီနာဒါလင်အောက်တန်း၌ရှိစေတတ်သည့်တန်ရောခြင်း၅ပါးတို့ကိုသိနိုင်မြင်နိုင်ပေစွမ်းနိုင်ရသောအကြောင်းဒီရှိသည်သာဒီအာနန္ဒဥပမာတမိတော်ကဂင်းနာမြစ်ဒီရေပြည့်ဤတန်နေမြင်၌ကြီးငုံတောင်းနိုင်ဤတို့ကအာနေသောယောက်ျားတယောက်ဒီငါဒီဂင်းနာမြစ်အရင်ကိုလည်းယုံဖြစ်ဖြတ်၏သီလကံကံဖြင့်ကံတရက်တို့သာနာသာကူအံဝိဇ္ဇေလာ၏ဘုရားကြားတူခြင်းကမြည်ရည်ရင်ကိုလည်းယုံပြင်ကြ၍ခီလာကန့်ကန့်တန်တပည့်တို့ဈာန်သာစွာကုခြင်းကမဇ္ဈနိုင်ရာတကြွတို့ဤဒုဒါရင်မြည်သည့်ပုဂ္ဂိုလ်တို့အားမဇ္ဈမိမိကိုယ်ခေါင်းစိတ်ရင်းစိတ်သောငါတရားဟောသည်ဖြစ်သောစိတ်ဒီမပြတ်ဝင်မကြည်လင်းကောင်းစွာမတည်လွတ်လွတ်မောင်းဝင်ဤသို့တို့ကိုဖေအားနေသောယောက်ျားတို့သို့ဖျားရမည်အာနန္ဒဥပမတော်ကဒုနာမြည်သည်ရေပြည့်ဤခန္ဓာမူလ၏ကြီးမွန်တောင်းနိုင်၏ဘုရားကအာကောင်းသောလိုက်တဲ့တူငါသည်ဤခြင်းနာမည်ရေရင်ကိုရယုံပင်ဖြတ်၍ဒီလာကံလံပင်ကံတပဲ့သို့သန္တာကာကူအံဟုဖွေ၍လာရ၏ဘုရားကြားသည့်ခြင်းနာမည်ရေရင်ကိုရယုံပင်ဖြတ်၍ဒီလာကံလံကံတပဲ့သို့သန္တာကာကူခြင်းသာဆန္ဒညာတကဲ့သို့ဤဒုသာလင်မူသည့်ပုဂ္ဂိုလ်တို့အာမေသောမိမိကိုယ်ကောင်ချိန်ချင်းချင်းတော့ငါတရားဟောသည်ရှိသောစိတ်ဒီတဝံဤဤလေးဤကောင်းစွာဒီဤလွတ်လွတ်ဝင်ဤဤသူတို့ကိုထိုအားရှိသောယောက်ျားကဲ့သို့နိုင်ရမည်တရား33အနန္တအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်း၅ပါးတို့ကိုသေစွင့်ငန်းကြောင့်ကအဘယ်နည်းအခြင်းကအဘယ်နည်းအနန္တဤတနာတော်၌ယံသည့်ဘာမကုံသင်္ကေတခြင်းအဘိဓိတရားတို့ကိုပယ်ခြင်းကြောင့်အခြင်းကတင်ကိုလို့တဲ့ခြင်းတို့ဤမြင်းခြင်းကြောင့်ကာမဂုဏ်တို့မှကျင်းစရိတ်သာခြင်းအဘိဓိတရားတို့မှကျင်းစရိတ်သာခြင်းဝိတ္တနေနဲ့တကဝိသရဏနဲ့တကဖြစ်သောဝိဝရဏကျင်းစိတ်ခြင်းကြောင့်ဖြစ်သောဒီတိကုသရှိသောပဒနာဇံတို့ရရွေနေ၏ဆေယံမီဒေတမသာ၌ပါဝန်သောရုပ်ဝေဒနာပညာသင်္ခါရဉာဏ်တရားတို့ကိုမမြဲတဲ့အပြင်ရှင်ရအပြင်ယောဂအပြင်အိုင်အမအပြင်ဉာဏ်ညုံအပြင်အကျန်တာတော့အပြင်အနာအပြင်ပြုစိတ်ခြင်းသာအပြင်ယေစီတာတော့အပြင်တတမှာဂျင်းတော့အပြင်အနိအဒါမရှိတော့အပြင်ကောင်းစားရှိ၏ထေရံဒီဒုက္ခဏငါးပါးတို့မှစိတ်ကိုကြွားသည်၏ထေရံဒီဒုက္ခဏငါးပါးတို့မှစိတ်ကိုကြွားသည်သင်္ကာရအာလုံးတို့ဤမြာဥပတိအာလုံးတို့ကိုဆွံ့လွတ်ရာကြောင့်တမှုဂုံရာတမဲမှုခြင်းရာဆုံးငင်းရာနိဗ္ဗာန်တည်းနှင်းတဲ့ဤမြတ်ဤဟုအမြတ်တတ်သူစိတ်ကိုသိကြည့်ဆောင်၏ထိုယံဒီဒုဝိပဒနာ၌ဒီလျက်အာရောတရားဂုံရင်တို့ရောက်၏အတရောဂုံရင်တို့အကယ်၍မရောက်သည်ဖြစ်အံထိုဝိပဒနာတရား၌တမဲမှုဖြင့်ထိုဝိပဒနာတရား၌မြတ်တဲ့ဖြစ်ဖြင့်အောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်းငါးပါးတို့ဟုကုန်ပြီးကြောင်းဥပဒဗေဒိတံဒီမြေသောဗုမာဖြစ်၏ထိုဗုမာပြည်၌ပင်လင်ပြိဋိနိဗ္ဗာန်ပြုရ၏ထိုဗုမာပြည်မှာပြန်လေခြင်းတဘာမရှိသေးအနန္တအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်းငါးပါးတို့ဟုတည်ဆွံ့ရန်ဤသည်ကလမ်းကြောင်းသည်ဤသည်ကအပြင်သည်အနန္တဒုမတရာဘိဒဝိဇာရတို့ဤမိမိကြောင့်ဒုတိယဇံတို့ရောက်၍နေ၏တတိယဇံတို့တတုတ္တဇံတို့ရောက်၍နေ၏ဆေယံဒီထေတမဘာ၌ပါဝင်သောရုပ်ဝေဒနာပညာသင်္ခါရ
ဝိညာဉ်တရားတို့ကိုပုံမြတ်ဒီမှာပြန်လဲခြင်းတဘောမရှိတော်ဘူးအာနန္ဒအောက်တန်၌ဖြစ်စေတတ်သည်ဆံရခြင်း၅ပါးတို့ကိုပယ်ဆွံ့ရာဤဒီကလမ်းကြောင်းသည်ဤဒီကအခြင်းသည်အာနန္ဒတို့မှတရားယန္တိဖတ်သိသောအခြင်းအရာအပြင်ရူပပညာတို့ကိုလုံးမြောက်ခြင်းကြောင့်ဗတ္တိကပညာတို့ဤချုပ်ငင်းခြင်းကြောင့်အတုတုသောပညာတို့ကိုနှလုံးမသွင်းမူ၍ကောင်းမြင်သည့်အဆုံးမရှိဟုပွားများလျက်အာဃာတမြင်စွာယတနာဆံတို့ရောက်၍မြည်၏ထိုယန္တိထိုတ္တမပါ၌ပါဝန်သောဝေဒနာပညာပင်ကာရဝိညာဉ်တရားတို့ကိုထိုဓမ္မပြီးမှယံလျခြင်းတဘောမရှိတော်ဘူးအာနန္ဒအောက်တနာရှိစီသတ္တိတန်ရောခြင်းမှာပါတို့ကိုပေါ်ဆွံ့ရန်ဤဒီသာလမ်းကြောင်းသည်ဤဒီသာအခြင်းသည်အာနန္ဒတို့မှတရားဝင်တည်းအလုံးစုံအပြင်အာဃာတမြင်စာယတနာဇံကိုလွန်မြောက်၍ဗတ္တမရုပ်ဘဝိညာဉ်သည်အစုံမရှိဟုဈိဇံလျက်ဝိညာဉ်မြင်စာယတနာဇံကိုရောက်၍မြည်၏သိယံဒီဒေတမပါ၌ပါဝင်သောဝေဒနာပညာသင်္ခါရဝိညာဉ်တရားတို့ကိုဘေဒမပြင်းမှပြန်လေခြင်းတဘောမရှိတော်ဘူးအာနန္ဒအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်းငါပါတို့ကိုပယ်ဆွံ့ရန်ဤဒီကလမ်းကြောင်းသည်ဤဒီကအခြင်းသည်အနန္တဒုမတရာယဟန်ဒီခတိန်သောအခြင်းအရာအပြင်ဝိညာဉ်ဉာဏ်သာယတနာဇံကိုလွန်မြောက်၍ဒေဒုံတကိဇေဘင်းများမရှိဟုကြွားများလျက်အခိဉ္စညာယတနာဇံတို့ရောက်၍မူ၏ဘုရားသည်ဒေဒုံမှာတည်းပါဝင်သောဝိတနာပညာသင်္ကသာဝိညာဉ်တရားတို့ကိုဘုရားမှပြန်မပြန်လေခြင်းတတော်မရှိတော်ကြီးအနန္တအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်း၅ပါးတို့ကိုပယ်ဆွံ့ရန်ဤဒီကလမ်းကြောင်းသည်ဤဒီကအခြင်းသည်မိန်တော်မူ၏အခြင်းဘယအောက်တန်း၌ဖြစ်စေတတ်သည့်တန်ရောခြင်း၅ပါးတို့ကိုပယ်ဆွံ့ရန်ဤဒီတွင်လမ်းကြောင်းဤဒီတွင်အခြင်းဖြစ်ပါမူဤသာသနာတော်၌အဘယ်ကြောင့်အကျိုးတော်ရန်တို့သည်စေတောဝိမုတ်တိဖြစ်ကုန်၏အကျိုးတော်ရန်သည်ဉာဏ်ရောဝိမုတ်တိဖြစ်ပါကုန်တည်းဟုပြော၏အနန္တဤအရာ၌အိန္ဒြေတို့ထူးခြားသည့်ဤအဖြစ်ကိုဆွေး၍ဤတို့ဖြစ်၏ဟုငါဟော၏ဟုမဇ္ဈာတရားသည်ဤစကားကိုမိန့်တော်မူ၏အခြင်းအနန္တသည်မြတ်စွာဘုရား၏တရားတော်ကိုမြင့်တယ်ဝမ်းမြောက်လေ၏၄ခုမြောက်ဓမ္မာလူကြသိသည်၏